မင်္ဂလာပါရှင်ဘရောက်ပွင့်စဲလာတာဇဲဝဲဝိထုလီရဲ့အပိုင်း26နဲ့တူပြန်လည်ကြိုဆိုလိုက်ပါတယ်ရှင်မြမဟူဒီကနှလုံးတစ်ဖြောင်နဲ့ထားတတ်သောလူမျိုးဖြစ်သည်မေတ္တာနှင့်သစ္စာသည်မြမလူမှုဆက်ဆံရေးလောကဤပယ်ထိန်တရားများဖြစ်ကြ၏တရာဝါဒတမဒါဟုကိစ္စများများလူတို့ပေါင်သုံးသက်ကြတော့လဲလူတို့ပေါင်ဤအိမ်နောင်ဤ၌နှလုံးတစ်ဖြောင်နဲ့ထားသောဇယိုက်ရှိကြသည်မင်းဝတ္တန်နှင့်မေမတီသည်မြမအိမ်နောင်ဤဘဝစံပြသဘောနေရာယူထားသည်တဝူတဲ့သောချစ်သူအပေါ်တသက်တာမြင်လို့ကြသည်နဝရီတို့နတ်ရှင်နောင်တို့ဤစာတွေကိုချီးမွမ်းနှစ်သက်ကြသည်နမလက်လျှော့နေရတော်ဟုမြင့်မြတ်သောအကြောင်းကြောင့်ချစ်သူကိုအဆုံးတွင်နှုတ်ဆက်ခဲ့တော်လဲလူပိပိချစ်စင်နှုံးကအသေးတော်အောင်ချစ်တက်ရှာခဲ့သောရှင်မဟာရထတရာ၏စာရီတံမိုးထားကြသည်အော်မြမမီမာပန်းမျိုးတွေကတိကရာရှိလင်ကစားရှာရှာပါပါတနှစ်တွင်တလတွင်တရက်ထဲပွင့်ရှာသည့်ဘရောက်ပန်းကိုမှတီပန်းမှမြပန်းတော်ဟုထွတ်တွင်ကျင်ကြသည်တီလူမျိုးနှင့်တီပရိတ်တက်ဇေယိုက်တီပုံရှိကြတော့ဘရောက်ကေတနှစ်အချစ်ကတသက်တခါဟုသောကျွန်တော်ဝိထုကြီးသည်တိမ့်တိမ့်တောင်းအောင်ကြော်သည်နှစ်တောင်းကျော်ပထမနှိတ်ချင်းနောက်မှဒုတိယနှိတ်ချင်းကကတ်လိုက်ရသည်ချီမန်းစွာကန့်ကွက်စာတွေလဲရောက်လာမစဲတဖွဲပွဲတီကန့်ကွက်ကြသည်ကအသေးနှလုံးရေးပါဟုဆိုကြသည်ဝိထုတွင်မှဇက်ကောင်တွေကိုအသက်ရှိသောလူသားတွေပမာသူတို့ကဂယုဏတက်ကြသည်ဇလန်း၌ချစ်သူနှုတ်ကိုခွဲလိုက်သည်အားသူတို့မကြင်နှံ့ဟုမဟုတ်တော့လဲလစ်လူရှုလက်ပိုက်မကြည့်ရဟုဆိုကြသည်ကြံဖန်ပြီးပြန်ပောင်းပေးပါဟုမြစ်တာရက်ခံကြသည်ဇလန်းရင်းသူတွေရှိတကယ်တော့တယ်လီဖုန်းမြင့်ဆွေးနွေးအကြံပေးသူတွေကလည်းမရှာတနေ့လဲတွင်ဇပွဲပေါ်ကတယ်လီဖုန်းကမြည်လာသည်စာဖတ်ပရိသတ်တူဆွေးနွေးပြန်တော်မူထင်ပြီးစိတ်မောမောနဲ့တယ်လီဖုန်းကိုကျွန်တော်ကောက်ကန်လိုက်သည်တဖက်မူအတန်ကမိမအတန်မှာဟယ်လိုဆရာလေးလိုင်ပါလားဟုတ်ကဲ့ကျွန်တော်လေးလိုင်ပါအော်ဆရာကြီးကျမနာမည်ဆွေဆွေပါဒုက္ခရှင်နီရုပ်ရှင်ကဥမီအောင်ရဲ့တမီးပါအော်ဟုတ်ကဲ့ကျမနဲ့အဖော်တယောက်ဆရာကိုလာတွေ့ကြပါတယ်ဆရာအားပါသလားအားပါတယ်ခမဒါဖြင့်အခုလာခဲ့မယ်နော်ဟုတ်ကဲ့လာခဲ့ပါဆွေဆွေလူချင်းတော့မသိကျောင်းမှာတော့တွေ့ဘူးသည်ရုပ်ရှင်တစ်ထည်သမီးမှန်သည့်သည်ဘာကြောင့်မသိဆွေဆွေကိုကျွန်တော်နှစ်ကြိမ်မြစိုက်ကြည့်ဘူးသည်ဒီနောက်တော့ကိုဘာသာကိုနေမိသည်ကိုကနှလုံးမှာဘရောင်တုံးနေသူပါ။နိုင်ဝက်ခန့်အကြာ၌ကျွန်တော်အခန်းဘဲမြည်လာ၏။တကားကိုဖွင့်ပေးလိုက်ပြီးဒီခဏ၌ကျွန်တော်မှာမှင်တက်မိလျက်ခိတ္တကြောက်ရွံ့ပမာမလုံမရှက်ကြောင်ငင်းနေမိသည်။ရှေ့ကတော့ဆွေဆွေပါ။ဆွေဆွေကိုကျွန်တော်ကောင်းကောင်းမှတ်မိပါသည်။နောက်ကတော့အော်လာမင်းကြီးတာပါပြီသည်။ငွေလာမင်းရဲ့တာပါပြီသည်မမဝေးဟုနှုတ်မခေါ်မိတော့မီကိုထိန်းချုပ်လိုက်ရပြီးကျွန်တော်သည်အိမ်တွင်းဝင်ကြရန်လက်ဖြစ်သာဖိတ်ခေါ်နိုင်တော့၏ကျွန်တော်စာရေးစပွဲကအခန်းနေရန်တစ်ခုနှင့်ကပ်လျက်ရှိသည်တိရှိအခန်းလယ်တွင်ကစပွဲဘူးနှင့်စတိခလတ်တိုင်းများရှိကြသည်မမဝေးတို့ကိုစတိတွင်ထိုင်စေ၍အခန်းရသည်ဆွေဆွေကပြောသည်ဆရာနဲ့ဆွေဆွေတနှစ်တည်းတန်းတန်းနေပဲဆရာကွန်ဘိုင်နေးရှင်းမတူလို့ခင်ခွင်းမရပါပဲဆရာကိုဆွေဆွေသိနေတာပဲဆွေဆွေကိုကျွန်တော်လည်းသိပါတယ်ဘာပဲဖြစ်ဖြစ်လေအခုတွေ့ကြပြီပဲခွန်းခွင်းရလို့ကျွန်တော်ဝမ်းသာပါတယ်ဆွေဆွေလည်းဝမ်းသာပါတယ်အော်ဒါထက်ဆရာဟောရကမမဝေဝေဝေးရက်ဆွေဆွေကစမ်းပါမမဝေကပြုံးပြသည်အော်
ti biang gu ma miya di ma cha bi. Ti na khan ni ni. Ti toa a la. Si si le le. O. Miya wong bia miya ye. Chi khe ya do. Miya dang ko ni. Miya wong bia miya ye li. Mama wi ga. Ti ji ting mui za piyo yi. Wu wi ga siya sa pa bri ta pa. Asa ga ro wu wi ti sa ma pa na yu. พันนายลาโรเสียตายุวิยาสีกูบ้ากูซาสวยเลยแต่ไงจะมาสนารงกันเลยยินดีอะไรอะคุณน่าสงสารจ้าโรมามาวิดีสักอาโกมาส่งไหมเปียงเปียงลียาทายสุสวยก็ตายเย็บวินใจต้องอีเปียวลีสับเปียวลีอะคุณน่าสงสารก้าโรงูยาเร่บ่ถ้าเกิดเสีย Susui leh ngurah bah. Siya ma gaung susui roh nai sate. Piong ni ya mi tapa wa mo so piong bi ni ma na ugo chano jin mi di. Yaku ma yo chin si mong go tari piong mi yi. O la ja wa di. Ma ma wi ga po la di. Susui nu gong go piang nai di ta lung yi po la ni di. Ma ma wi di piong yi ga da piang sha yi piyo di. เขาไปเลยมามาวิ่งงูมีไปเลยโอ้ยงูลาไข่ดาวกับยาลีกันเลยไปดีเลยไปเลยไม่ใช่ยังล่ะเป็นแม่มามาลาต้องติดตัวเขาเดินมาลาเสียเขาไปเลยมามาเอ้ทวีวีมามาวิ่งดีมีลงเลี้ยบอยู่ไป วิวิโกเสียก็ทวิวิลูกขอเลยจะน้องกูทวิวิก็เสียลูกขอรอทวิวิกูเลยทวิวิลูกไปลิซาตะมุนเนี่ยขอกุญแจปะโอ้น้องโมเสียกูเสียมาขอลูกวิวิไปลูกขอยามเลยเช่นนาดีจะน้องยินนาลาดีไปลูกขอยามเลยมามาวิเอ๋มาเอาลูกมาขอไหนน้องอุบ อ๋อมันขอบ้านนี่เราไม่มาวิ่งมันขอบ้านนี่เราจะนอนดีมาชีพยองหัวพยองจีลูกบีพยองยาดีเขาไปเลยขอบ้าถ้าวิ่งขอจริงเดี๋ยวขอบ้าจีเสียดีไปเนี่ยขอจริงเดี๋ยวขอบ้าเลยที่เราวิ่งกันเลยพยองยาเรามาบ่ขอบ้าวิ่งกูเลยขอจริงเดี๋ยวขอบ้าเนาะ สวยๆก็ยังดีถ้าเป็นน้องเสียสวยๆก็รอดถ้าสวยๆไม่ลงไหลไปเนี่ยจะขาดเลยเสียสีน้ำมันแล้วสวยๆนี่อาจจะมามาวิ่งกันเลยไล่ยังดีตีรอจะน้องกันเลยยืดแต่ไล่เปลี่ยนยังดีเฮ้ยแม่ไม่ทีนี้เลยรอเห็นสาวมูรีเนี่ยเชิงกงยังดีมามาวิ่งดีเอเยียบี แน่นาลีกูดีไล่แต่ส่งตะกุหาเช่นนี้มาสกับเปล่าไล่อพีหาชายอะไรทุกทีวัวก็รอชายอะไรวัวก็คุ้นผิวบ้าเสียวัวทุกะวัวยืนมาสกับเรื่องเปล่าเนี่ยเสียวัวทุกะชิชิมีจานเนี่ยปัตตะเจอจุยขอตะบ่ฮะวัวเนี่ยตีนี่เนี่ย วิวก็จะส่งเดียวกับพี่บุตรละจะเนี่ยมาที่ตะบกวิวพบุตรละเสียกูไปจุยขอส่วนเนาะเสียกูวิวสกัดตะลุพินีรอมเองทำไมไม่วิวตีเจนเลยอ๋อจะคุยเลยเสียกูพี่ยาวไหมมามาวิวดีแล้วปุ้ยเอโก้พูนไลปีสาวเจ้ากูทุไลดีเนี่ยสาวพี่อะเจมจุยต้องยามยาบะ มามาวิ่งกูรันตู้ยิ่งเลยยิ่งเลยด้วยนี่ยิ่งไปแก่ตัวเจมจุยต้องยามยาบ้าแต่วิ่งทุกคนหัวตันนี่ก็มาสวยๆไปลูกวิ่งไปด่าบ้าวิ่งใจไปเลยใจใจไปทำไมพันนี้เสียบาปเสียดอมไม่สุรากูวิ่งเอลูลูดีนี่เลยเสียจะชาววิ่งทุเรศพะลูกวิ่งดีลงมาเพียบุเสียวิ่งทุเรศก็จะแรงกูไปลูกมาจูดินขึ้นมาในน้ำหม้อบุ
ဆရာကဇလန်းရေးဆရာမဟုတ်ဘူးဇက်ကောင်စာရေးဆရာဝေဝေသာကိုသိပါတယ်ဒါပေမဲ့ဒီဝေထုကြတော့ဝေဝေသိနေတယ်အညိုထွေးအဲအညိုထွေးကိုတောင်ဝေဝေမှတ်မိနေတယ်ဆရာညိုထွေးကိုသိတယ်မလားခမညာအညိုထွေးအော်ဆရာကလည်းဆရာဝေထုတဲကမင်းသမီးလေးလေချောင်းတာကအော်ဟုတ်ကဲ့အင်းအင်းအဲ့ဒီချောင်းသားစီလဲဝေဝေရောက်ဖို့တလို့ပဲကြောက်ဆောင်နဲ့ပင်လယ်လိုင်းတွေဟိုးရေးကြီးမှာကတဲဖြူကျွန်းကလေးအုံတော်တွေထဲဖြတ်ကြနေတဲ့ငွေလိုက်အောင်ထားပါတော့လေဝေဝေရောက်ဖို့ကျင်လဲရောက်ဖို့မှာပေါ့ဒါပေမဲ့ဆရာဒီဝိထုကိုဝေဝေဘာလို့ကြိုတင်သိနေရသလဲတတိလေးလိုက်တတိရင်တစ်ခုလုံးခံစားမှုတွေနစ်အောင်သိအောင်ဖုံးလာလင့်ကစားတတိကိုကျွန်တော်မလွတ်ပါမမဝေဤညိုတင်အောင်ဖြစ်နေသောမျက်နှာလေးကိုကျွန်တော်တစ်ချက်ငေးကြည့်မိသည်ကိုဘွားအတွက်တော့ဝမ်းနေသည်မမဝေကိုတော့ဂယုနာတတ်မိသည်အော်ဖြစ်ရလေဖြစ်ရရှာလေချင်းကျွန်တော်ဒီအตาရရဲ့ဤဘာမှအမှုမကြီးသည့်တဖွဲ့ရေးလိုက်ရဤဒေါ်ဝင်အင်္ဂလိပ်ဝိထုတွေဖတ်ဖူးလားဟုတ်ကဲ့တခါကတော်တော်ဖတ်ဖူးတယ်ထင်တာပဲမမဝေစကားမှထင်တာပဲဟူသောစကားကိုကျွန်တော်သတိပြုမိသည်တို့ရရင်အမှုတမဲ့ဟန်ဖြင့်ကျွန်တော်ဆက်မေးသည်သောမတ်ဟာရီရဲ့ဝိထုတွေဖတ်ဖူးသလားမမဝေသည်မျက်လုံးများကိုအပေါ်သို့မော့ပြီးစဉ်းစားတင်အောင်ပြု၏ဝေဝေမမိတယ်လို့ပဲနေဟိုဟိုရင်ဝတ်ဝတ်စပါဟုတ်ပါတယ်ဝတ်ဆက်ပါဟာဒီကဝတ်ဆက်နယ်ကိုအမြင်နောက်ခံထားပြီးသူ့ဝိထုတွေကိုရေးလေးရှိတယ်ကျွန်တော်ကျင်းပင်ကြွေသောညများရေးစဉ်ကသောမတ်ဟာဒီရဲ့ဩဇာဟာကျွန်တော်အပေါ်လွှမ်းနေတယ်သောမတ်ဟာဒီရဲ့ဇလန်းတွေနဲ့တောင်ဆင်နေလိမ့်မယ်ထင်တယ်ဒီတော့ဇလန်းကိုဒေါ်ဝဝေတိတလို့ဖြစ်နေရနေမှာပေါ့ပြီးတော့ဒီဝိထုဟာကျွန်တော်ကိုပထမဆုံးလိုက်ရကျွန်တော်ရေးတာဟာမပြီးသေးဘူးမမဝေသည်တွေ့လေးစဉ်းစားနေ၏ပြီးမှတပြင်းလေးချပြီးဆို၏ဆရာရှင်းပြတယ်လို့ဆိုတော့ဟုတ်မယ်ထင်တာပါပဲလေအင်းလေဟုတ်မှာပေါ့ဝေဝေအဲ့ဒီအချက်ကိုမစဉ်းစားမိဘူးမမဝေသည်စာဝတ္ထုကိုလက်ပွဲအိတ်တွင်ရိုရိုတည်တည်ပြန်ထည့်သည်ဆွေဆွေကဝင်ဖောက်သည်အခုဟာကတော့ရှင်းပါပြီဒါမဲ့ဆော့ဆော့ကမမဝေပြောတာကတော့ဘယ်ဟာလဲဆွေဆွေဗရောက်ကေတနှစ်အချစ်ကတသက်တခါဝတ္ထုတဲက philosophy left ချစ်ချင်းအဘိဓမ္မာဟာလေတည်ညီမအတိုင်ပေါ့ညီသည်အော်ဆွေဆွေလိုမင်းမလှလေးများကလည်းချစ်ချင်းအဘိဓမ္မာကိုစိတ်ဝင်စားတတ်သည်အော်ဒါနဲ့ပတ်သက်ပြီးအင်္ဂလိပ်ကြံပြတပိုက်ရှိသားပဲ။ဘယ်ကြံလဲဆရာ? A night has a thousand eyes. မမဝေဤမျက်နှာလေးသည်ဝင်းလက်သွားသည်။အပြုံးနှင့်အတူနှကန်းလေးများလှုပ်ရှားလာပြီးလှပစွာလိုက်ယွ၏။ A night has a thousand eyes. But the day has one. ပြီးတော့ဘာပါလဲ?ကြားရဟဟာရီမေကုန်ပါပြီ။အော်ဒုတိယတပိုက်က A mind has a thousand thoughts but the heart has one ဟုတ်တယ်မလားဆရာ။ဟုတ်ပါတယ်ဒေါ်ဝေဝေ။ညမှာကကြယ်ရီများပင်မဲ့နေ့မှာတော့နေတလုံးနဲ့ပဲတဲ့။မျက်လုံးပမာနဲ့သူကနှိုင်းနေ။စိတ်မှာကအတွေးတွေအနတ္တနှလုံးသားမှာတော့ချစ်တာတခုတည်းပါတဲ့နေမင်းကြီးကွယ်တော့အမောင်ဖုံးတယ်အချစ်ကွယ်တော့ဘဝသုံးတယ်အဲ့ဒီသဘောကိုမြမမှုပြုပြီးမိတာပါမမဝေကပြုံးချွချွနဲ့ကျွန်တော်ကိုစိမ့်စိမ့်ဆိုင်ကြည့်သည်လှုပ်ပါမမဝေလှုပ်လိုက်စမ်းပါမမေ့နိုင်တော့ဒီအပြုံးနှစ်ဒီအကြည့်ကိုမှလှုပ်လိုက်ပါလေပြုံးချွချွနဲ့ကျွန်တော်ကိုဆိုင်ကြည့်ရင်ကမမဝေဆိုသည်
အဲ့ဒါနဲ့ဆရာကလည်းစက်တပေါ့လေမစင်ရင်းရင်လားပင်မင်းမာမာလာတုံးတီတို့ဘဝမှာဘရောက်တုံးပြီလေစရုံးနောင်မပြင်းနဲ့စရုံးနောင်မပြင်းနဲ့တဲ့ဒါပေမဲ့ဆရာရဲ့ဆရာမင်းသမီးခမရကစရုံးကိုနောင်မှပြင်ရှာရပါတကားပြုံးချွချွနဲ့စိမ့်စိမ့်စိုက်ကြည့်နေတော့မမဝေဤမျက်လုံးတို့တွင်မျက်ရည်လဲလဲဝဲနေ၏ထိုစဉ်ကဆွေဆွေကမမဝေဟိုမှာရုတ်တရက်ပြော၏ဆွေဆွေကကျွန်တော်စပွဲအနောက်ရှိနေရန်၌ချိန်ထားသောပကြီကားကိုညွန်ပြနေသည်မမဝေအဲ့ဒါမမဝေဝင်သွားတဲ့ပကြီမဟုတ်လားကျွန်တော်တုံလောက်သွားသည်ဒီတကြိမ်ဘလို့လိန်ရပါမမဝေသည်နေရာမှထပြီးပကြီကားကိုကြည့်သည်ပကြီကားအောက်တွင်ဖောင်ခတ်ထားသောရွှေစာလုံးနှင့်ကြပြာကလည်းရှိနေ၏မမဝေသည်ဖြင်းညင်းစွာနေရာတွင်ပြန်ထိုင်၏ဆရာခမရအဲ့ဒီပကြီဘယ်ကရတာလဲကြပြာကစတာပါဒေါ်ဝေဝေကိုတန်းအောင်ကကြပြာကိုပကြီဆွဲပြီးမူလပုံညံကိုကျွန်တော်ကိုလက်ဆောင်ပေးတာပါသာဖြင့်ကဗျာဆရာဆက်တာပေါ့နော်ကဗျာအောင်မာကလေးလိုင်ဟူရေးထားသည်မမဝေမြင်ပြီးလေပြီမို့ကျွန်တော်ခေါင်းကြီးပြရ၏မမဝေသည်မျက်လုံးလေးများကိုပိတ်လိုက်၏မျက်လုံးပိတ်၍အတန်ကြာငြိမ်နေသောကြောင့်ဆွေဆွေနှင့်ကျွန်တော်တို့သည်တအူးမျက်နာတအူးကြည့်ကြသည်ဆွေဆွေ၏မျက်နာလေးသည်စိုးရင်ဟန်သို့ပြောင်းသွားပြီးမမဝေမမဝေဘာဖြစ်တယ်လဲဟုမေးသည်မျက်လုံးပိတ်ထားလျက်ကပြုံးပြီးမမဝေသည်ခေါင်းခါပြသည်မနောက်ရှက်ပါနေဟုဆိုဟန်လဝါလေးတစ်ဖက်ကိုလည်းထောင်ပြ၏မကြပါမမဝေသည်ချိုလင်းသားရစွာဖြင့်ကြပြာကိုရွတ်၏ပန်းနိုင်အိဆက်နေကိုမှတ်သည်ညနဲ့တပင်လှမစင်လို့နှင်းလင်ဖြိုးဖြောက်တကားခေါက်လဲမိုးတောက်ထီအောင်အိပ်ရသည်ကုမှုဒရာကြာကျွန်ုပ်သာလင်းမျက်နှာငယ်သောကျဲဤတော်မှတိန်ကျော်ဆန်သူပန်းချစ်သူကိုလူသူတိတ်တုံးညနဲ့တုံးမှအပြုံးပွင့်နှင်ကြပါ၏ဆွေဆွေသည်နားမလည်ဟန်ဖြင့်မမဝေကိုတလှဲ့ကျွန်တော်ကိုတလှဲ့ကြည့်နေသည်ကျွန်တော်ကမူပြုံးထားလျက်နှင့်အံကိုလဲကြိတ်ထားရ၏မမဝေကမူမျက်လုံးမိတ်လျက်နှင့်ပင်ကြပြာကိုဆက်ရွနေ၏ဩလောက်ွယ်တော်ညနမဘယ်စီရောက်ခဲ့ပြီနီးနာဤပြန်ပြောင်းညာပေါင်းရင့်ရှည်မောင်တီပိမ့်ပိမ့်တန်းရင်းလုံလုံတကွန်တောက်ရှူအာယုံကူးစီချစ်ဦးသူကိုစောင့်မမည်မမဝေကမျက်လုံးများကိုဖြင်းညင်းစွာပြန်ဖွင့်လိုက်သည်မျက်နာကပြုံးစဲပါမျက်လုံးမှာတော့မျက်ရည်တွေခိုတဲနေ၏ဆရာပြားမမဝေအော်ဒေါ်ဝေလို့မခေါ်တော့ဘူးပါဟုတ်လားတေပါတော့လေးလိုင်ရင်နင်းတေပါတော့အော်အင်းဟုတ်ကဲ့ဆွေဆွေခေါ်တလို့ရန်ခေါ်မိပါရဲ့ဒေါ်ဝေဝေမမဝေကကျွန်တော်မျက်လုံးများကိုဆူဆူရဲရဲကြည့်ပြန်သည်တီအကြည့်ကိုကျွန်တော်မှတ်မိပါသည်ကျွန်တော်ရင်ကိုစဖတ်တော့အကြည့်ပါဒီကပြားကိုဝေဝေရနေပြန်နေဆရာပါပြောမလဲဒီပြားကိုကျွန်တော်ဆက်ခဲ့တာကြပါပြီမဂဇင်းထဲမှာပါပါတယ်မမအဲဒေါ်ဝေဝေနှစ်တက်လို့အလွတ်ကျမိဘူးတဲ့ထင်ပါတယ်မမဝေသည်ငိုင်ငိုင်လေးဖြစ်သွား၏ခဏကြာ၌ညင်းညင်းလေးဆို၏အင်းလေဟုတ်မှာပါပဲချောင်းတာတော်ကအညိုထွေးချက်ထားတာမဟုတ်ဘူးပေါ့ချောင်းတာတော်ကအညိုထွေးဒေါ်ဝေဘာပြောတာလဲမမဝေသည်နှစ်ဖူးလေးတွန်ပြီးမမဲလေးဖြစ်သွားက
ခေါင်းလေးငိုင်လျက်နှထင်တစ်ဖက်ကိုလက်မလေးဖြင့်နှိပ်သည်ဆွဆွေသည်မမဝေနာတိုးသွားပြီးမမဝေ၏ပခုံးလေးကိုကင်လျက်မေးသည်မမဝေဘာဖြစ်သလဲခေါင်းကိုက်လာသလားအိုးမဟုတ်ပါဘူးမမဝေခေါင်းနဲ့နည်းနည်းရှုပ်သွားလို့ပါကိစ္စတော့မရှိပါဘူးမမဝေကကျွန်တော်ကိုပြုံးပြသည်တီပြုံးကနွမ်းနေသည်သောံတရားဝေဒနာသဘောကိုလည်းဖော်ပြတည်ထင်သည်ဆွေဆွေအမူအရာမှာလည်းအာနာဟံပေါ်နေသည်မျက်လုံးလေးများကတောင်းမှန်သည့်အထိတ်ပဲကိုဆောင်ရက်ကျွန်တော်ကိုကြည့်သည်ကျွန်တော်ရင်တွင်းမှာမကောင်းပါဘယ်ပုံးမှာမကောင်းပါညီမနှစ်ဦးကိုဂယုဏနဲ့ပြန်ကြည့်မိသည်တဦးကဘာကုန်မှမသိရှာသူတဦးကဘဝတစ်စိတ်တစ်ပိုင်းတတိတဝမိနေသူပေါ်လာသည်။စိတ်တိုင်အမြင်စားလေးတွေကိုစံတဝါဝါလှမ်းဆွဲနေရသူ။အော်တိသူကကျွန်တော်ပါ။တိသူကျွန်တော်ကလည်းတိသမ ्या ကိုဖော်ခွင့်မရှိတော့တော့ဘဝမှာပါ။အော်တိဘဝကိုပင်စိတ်နာခြင်းသည်။တခြားဘာကိုမှစိတ်မနာခြင်းမှာ။မမဝေးပြုံးလေးကပြန်ကြည့်လာပြီးနှုတ်ဆက်စကားကိုစတင်ဆိုသည်။ဝေဝေတို့ပြန်มาတော့မယ်ဝေဝေကိုလက်ခံတွေ့ဆုံပြီးလို့ဆရာကိုကျေးဇူးတင်ပါတယ်ဆရာကိုလာနောက်ဆက်တလို့ဖြစ်နေလဲခုလို့ပါဟောဟောရလေးတော့လုတ်ပြီးတော့ဆရာမမဝေကလက်ပွဲအိတ်ကိုပြန်ဖွင့်มาသည်ကြင်မကြွေသောညာများထိုစာအုပ်ကိုကျွန်တော်ထံလှမ်းပေးပြီးဆို၏ဒီစာအုပ်ပေါ်မှာဆရာလက်မှတ်ထိုးပေးပါတီတခါတော့ကျွန်တော်ငိုခြင်းသည်အော်ဟိုးတစ်ချိန်မှာဗရောက်တွေခြွေကြရင်မမဝေကိုကျွန်တော်ဂတိပေးဘူးသည်ကျွန်တော်ပထမဝိတ္ထုကြီးကိုမမဝေတို့ရည်ညွှန်းချက်ပြုပါမည်ဟုရည်ညွှန်းချက်ခွင့်ကံကမကြုံပါတေဝိတ္ထုထွက်စဉ်ကလည်းတေဘဝတိများဟုပြီဖုံးကလုံးလုံးချရသည်မို့မမဝေကိုရည်ညွှန်းချက်ကျွန်တော်မပြုတ်လိုက်ပါယခုတော့မမဝေလမ်းပေးသောစာအုပ်ပေါ်ရင်ကျွန်တော်ကမျက်ရည်ဆိုရင်လက်မှတ်ထိုးပေးရသည်ကျွန်တော်ပြန်ပေးလိုက်သောစာအုပ်ကိုတေချာစွာငုံကြည့်ရမှမမဝေသည်မော့လာကကျွန်တော်ကိုပြုံးချွချွနှင်ကြည့်သည်ကိုလက်မှတ်ကိုပြန်လှမ်းကြည့်မိသည်တတိထားသည့်ကြောင့်မှမတိစိတ်ကလုံးလိုက်ပြန်လေပြီလက်မှတ်ကပြနေသည်မမဝေတို့လေးလှိုင်းတော်လက်လက်များပေါအောင်ထပ်ဆင်ပြုံး၏မမဝေကပြောသည်တော်ဝေမဟုတ်တော့ဘူးနော်အော်ဟုတ်ကဲ့မမဝေမကြိုက်ဘူးလားဟွန်းဆရာပိုတယ်မကြိုက်ရှိပါမလားဆရာပိုတယ်ဆရာပိုတယ်မန်ပိုရဲမန်ပိုရဲတော့မဟုတ်တော့ဘူးပေါ့အော်မဟုတ်တော့ဘူးပေါ့မမဝေတို့ညီမပြန်သွားသောအခါစာရေးဇပွဲတွင်ကျွန်တော်ထိုင်သည်ဇပွဲပေါ်လက်ထက်မျက်နှာမှောက်ပြီးကျွန်တော်ငိုသည်မျက်ရည်တော့မကျပါရှိုက်တန်လည်းမထွက်ပါရင်ထဲတွင်လာလိုက်ပြီးကျွန်တော်ငိုမိပါ၏